보아니 시가 티에서래 아sam샤 티순비와 근데가 미디어나 아보레 이 아소야 미디어나 아보레 곧 안데 기에로가 미디어나 그 친net 이 나한테 제 웹사이트 레이사 FM 안테 기에 오미나가 아소야 미나가 아소야고 면봉사냐 그라 아소야모 티나가 미디어가 뭐 프로파간다로네 프로파간다고 미드로 싱을 이 안테 디포 무슨 가나 상담 편라니 내가 레딩 이 개소매 뭐나 이 어제 프로틴님 콘콘콘이나 예 상담 편라니 개소매 개미수에 이 우지 먹는 공사세 하나 프로파간다 그러잖아 대면서 상담이야 미디어미래 면나시라나 미디어미래 스디 나티모 에 안테 내사 FM님은 안테 개미수세 나나래 레딩 난리지에 야세 박스산스 펑펑에 레사가 이 간다왜 대구나 모아라네 미미니 파주네 박스산 모도가 온다왜 대니구나 안제 뮤샤니 남방 박스산 레베 쩍꼭 르랑 가라세 문한다왜다 대 모아라와 근데 와세 내가 랑 용가세 나이 시주네 대면죠 대니 난데 그노고 아니면 준비하고 안제 기에와 미디어미래 아소야나 미디어미래 아섬샤 쳄쳄 유나 티가 문화소미와에 안제 미샤수네 안제 그 친니페 순도인데 안제가 레바서 컴 숨닝거나 안제 기에와 닝고물레 ngay 두바 말라 외원나 난제 용제 UNFC 뭐예 니뉴도 다인가 유명냐 페더럴 카운시 비동수မြန်မာနိုင်ငံ UNFC မှာပေါ်တာ근데가 풍로로 넘어 근데 니 보고 쓰나가 그냥 내가 무슨구나 소리래 시간 무슨 까봐가 눌러진 단두진 니뉴진 눌러진 뭐가 liberty ပဲလာမယ် equality unity ကအမျိုးစုံလာနေတယ်တကယ်အဲ့ဒီဖို့ကဖမ်းလာရင်ချမ်းတော့လာမယ်จิตได้ละมักครานะลดลูนามาดูมุนาสุดเลยเลยว่าใส่เมียนมุงเสียนี่บันเทบันจิบชานุ่งจิบชาเลยอันที่อันนี้ชาสิละจิบชาก็นั่นมันลดละไอ้หน่วยเลยแต่ไม่ช่วยใช้อันที่มวยอันที่กุมจิงกุมชามุ่งแบบมันหลังก็ไว้ต้นก็ไว้อีในส่วนนี้ลำนี้ก็ด้วยในส่วนนี้แบบช่างเราแต่ลำมุนาสุดเลยในเพื่อนมุงจงชุนอยู่ไว้ไปยังไงมีแต่นี่ได้ก็อันที่มีหาสุนัขเช่นเรื่องผู้นำซ้ำอายุในแท่นเราไงได้เพื่อนมีส่วนช่างลังอยู่ไว้จนเราก็กระชิมกินมาช่างแต่ยังตามยังเนี่ยกระชิมอยู่เนี่ยอาจจะอยู่ในใจช่างกินมาเลยทุนนี้เราเอามาเลยแต่ยกไหนมาตัวเราไทยไหนมาตัวเราอินเดียไหนมาตัวเราช่างอยู่เนี่ยจนเรากระชิมอยู่เนี่ยก็ดูดีกว่าดีแทนใจเลยတကယ်တော့ဒီကျွန်တော်တို့တိုင်းရင်းသားများရဲ့လက်နက်ကိုင်တော်လှန်ရေးဟာအစကတည်းကလက်နက်ကိုင်ပြီးပေါ်ပေါက်လာတာမဟုတ်ပါဘူးဗြိတိရှလက်အောက်ကနေလွတ်လပ်ရေးရဖို့အတွက်အစည်းအဝေးတွေအချိန်ချင်းကျွန်တော်တို့ကျင်းပခဲ့တယ်ဆွေးနွေးမှုတွေလုပ်ခဲ့တယ်တောင်းဆိုမှုတွေရှိတယ်အဲ့ဒီနောက်ပိုင်းမှာမြန်မာနိုင်ငံလွတ်လပ်ရေးရလာတယ်လွတ်လပ်ရေးရတဲ့အချိန်မှာရခိုင်ဗိုလ်ချုပ်အောင်ဆန်းနဲ့တိုင်းရင်းသားခေါင်းဆောင်များအတူတကွတဘောတူညီထားတာကတော့နိုင်ငံကိုပြည်ထောင်စုနိုင်ငံအဖြစ်ဖွဲ့စည်းမယ်တန်းတူနေထိုင်မယ်လို့ကတိထားခဲ့ကြတယ်ကျွန်တော်တို့အခု KIO ကပင်လုံအကြောင်းကိုခဏပြောနေတာနည်းနည်းကျွန်တော်ရှင်းပြတယ်ပင်လုံစာချုပ်တဲ့အခါမှာကချင်ရယ်ရှမ်းရယ်ချင်းရယ်အဓိကဗိုလ်ချုပ်အောင်ဆန်းနဲ့ဆွေးနွေးခဲ့တာဖြစ်ပါတယ်သို့တော်လည်းပဲလိလာတီကိုဖြစ်အခြားတိုင်းသားကောင်းဆောင်များပါပါတယ်အဲ့ဒီအချိန်မှာကချင်ချင်းချမ်းကောင်းဆောင်များရဲ့နောက်ွယ်မှာသက်ဆိုင်ရာလူထုတရက်လုံးကအားပေးမှုထောက်ခံမှုနဲ့ mandate ပေါ့နော်လုပ်ပိုင်ခွင့်တွေပေးထားပြီးဖြစ်ပါတယ်အဲ့ဒီအချိန်မှာရန်ကုန်မှာဖဆပါလာနေသူတွေညီလာခံကျင်းပတဲ့အချိန်ဖြစ်ပါတယ်
နေသူတွေညီလာခံကြီးကနေပြီးတော့ဗိုလ်ချုပ်အောင်ဆန်းကို mandate ပေးတယ်တဘောတူညီမှုတွေကိုဆုံးဖြတ်ပေးတယ်အဲ့ဒီတော့ဗမာတိုင်းရင်းသားများရဲ့ဆန္ဒလည်းဒီထဲမှာပါတယ်လို့ကျွန်တော်တို့ကမှတ်ယူတယ်အဲ့ဒီအချိန်မှာတိုင်းရင်းသားခေါင်းဆောင်များနဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ဆွေးနွေးခဲ့တဲ့အထဲမှာပါတယ်ဆိုတော့မြေပြန့်ဒေသနဲ့မြေပြန့်မဟုတ်တဲ့ဒီတောင်ပေါ်ဒေသကိုဘယ်လိုပေါင်းစည်းမလဲဆိုတဲ့အယူအဆဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့ဒီဆွေးနွေးပွဲမှာကချင်ရှမ်းချင်းခေါင်းဆောင်တုံးဖွဲ့ကအထက်ကထားဆွေးနွေးတယ်ဆိုတော့လည်းပဲတနိုင်ငံလုံးနဲ့မြေပြန့်နဲ့တောင်တန်းဒေသပေါင်းစည်းရေးဆိုတဲ့အဓိပ္ပာယ်အပြည့်အဝပါပါတယ်ပင်လုံစာချုပ်ကကျွန်တော်ရဲ့ဒီအင်မတန်အဆင့်မြင့်တဲ့ကျွန်တော်ရဲ့ဆုံးဖြတ်ချက်သဘောတူညီချက်ဖြစ်ပါတယ်ဒီစာချုပ်ကိုကျွန်တော်ကချင်ကပဲသဘောမတူတော့ဘူးလို့ကြေညာလို့မရဘူးထို့အတူဒီထဲမှာစာချုပ်ထဲမှာပါဝင်တဲ့တိုင်းရင်းသားတစ်ဖွဲ့ကတော့လည်းကောင်းလက်ရှိအစိုးရကတော့လည်းကောင်းပင်လုံစာချုပ်ကတရားမဝင်ဘူးလို့ကြေညာလို့မရပါဘူးအဲ့ဒီချိန်မှာပါတဲ့ကျွန်တော်တိုင်းရင်းသားများအားလုံးကအတူတူကအစည်းအဝေးထိုင်ပြီးမှဒီကနေ့ကနေစပြီးပင်လုံစာချုပ်ကပါဝင်တဲ့သဘောတူချက်တွေဟာတရားမဝင်တော့ဘူးလို့ကြေညာမှသာလေဒီစာချုပ်ပြတ်ပြတာဖြစ်ပါတယ်။ဒါကြောင့် KIO အနေနဲ့တိုက်ပွဲတွေဆောက်ဖြစ်တဲ့အချိန်ကလေးကနေတဲ့မိကုန်းကပင်လုံစာချုပ်တရားဝင်ဖြစ်သေးသလားလို့ကျွန်တော်မေးတာဖြစ်တယ်။ဘာဖြစ်လို့ဒီလိုမေးရတယ်လဲဆိုရင်ခုနကျွန်တော်အဖွင့်မှာကျွန်တော်ကချင်လို့ပြောတယ်နိုင်ငံတော်အစိုးရရဲ့ဆိုရည်ပူပါမှုတွေရှိတယ်ကျွန်တော်တို့သိတယ် KIO ကဒီကနေ့ Kachin Independence Organization ဆိုတဲ့နာမည်နဲ့ကျွန်တော်တို့တော်လှန်ရေးကိုလုပ်ခဲ့တာကချင်လူထုကလည်းဒီကနေ့လွတ်လပ်ရေးလို့ပြောနေတယ်အဲ့တော့အစိုးရကကျွန်တော်တို့ကိုပြည်ထောင်စုထဲကနေဘယ်တော့မှမခွဲထွက်ဘူးလို့လက်မထိုးစီခြင်းပဲထိုးရင်ကျွန်တော်တို့ကချင်လူမျိုးတွေစိတ်ဆိုးပါလေအစိုးရကစဉ်းစားတယ်အဲ့တော့မပြောသေးဘူးကျွန်တော်တို့ပြောတာကကျွန်တော်တို့အတူတကွနေမယ်ဆိုတဲ့စာချုပ်က1949ခုနှစ်မှာလက်မှတ်ထိုးထားပြီးသားဖြစ်တယ်။အဲ့ဒီအချိန်မှာတိုင်းရင်းသားများဟာအားလုံးစုပေါင်းပြီးတော့တောင်းဆိုမှုတွေလုပ်တယ်။တောင်းကြီးညီလာခံလုပ်တယ်။အဲ့ဒါလည်းပဲတောင်းဆိုမှုတွေမရတဲ့အခါမှာလက်နက်ကင်ပြီးမှတော်လှန်ရေးအဖွဲ့ဆိုတာပေါ်ပေါက်လာရပါတယ်။အဲ့ဒီအချိန်မှာလွတ်လပ်ရေးကျွန်တော်အဲ့ဒီအချိန်တုန်းကတာဝန်ထမ်းဆောင်ခဲ့တဲ့ကချင်ကောင်းဆောင်များစပင်တော်မှမညက်ဘူးလို့ပြောတယ်6လဆိုရင်လွတ်လပ်ရေးရတော့မယ်စပင်မညက်ဘူးလွတ်လပ်ရေးရမှအိမ်ပြန်ရောက်မှစပင်ညက်မယ်ဆိုပြီးမှနေခဲ့ကြတာ1990 94ကနေစပြီး KIO ဟာလက်ရှိအခြေအနေများကိုတုံ့တက်ပြီးကမ္ဘာအခင်းချင်းများကိုတုံ့တက်ပြီးတော့ကျွန်တော်တို့ရဲ့မူဝါဒသဘောထားအချို့ကိုလူထုကြားထဲကို message တွေပို့ခဲ့တာကတော့ပြည်တော်စုအရေးဖြစ်ပါတယ်ဒါကြောင့်ခုနပြောသလိုပဲကျွန်တော်တို့အထူးသဖြင့်ကချင်ပြည်နယ်မှာဆိုလို့ရှိရင်ရှမ်းနဲ့ကချင်လူမျိုးရှမ်းပြည်နယ်မှာလည်းရှမ်းနဲ့ကချင်ပလောင်မအုပ်စသည်ဖြင့်အတူတူကနေထိုင်ကြတာဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဘယ်လိုစဉ်းစားကြလဲဆိုတော့ကျွန်တော်တို့ကချင်ပြည်နယ်မှာရှမ်းတိုင်းသားနဲ့ကချင်တိုင်းသားတွေကခါနေသားဖြစ်တယ်အတူတူနေလာတယ်အဲ့တော့ကချင်နဲ့ရှမ်းဆိုတာကတမျိုးတည်းဖြစ်တယ်အဲ့ဒီအချိန်မှာမဆလာဖြစ်တယ်ကျွန်တော်တို့ဌာနေသားတွေကိုကချင်လူမျိုးနဲ့ရှမ်းတွေကိုမဆလာအစိုးရကဖိနှိပ်တယ်ကျွန်တော်တို့အားလုံးဒုက္ခရောက်နေကြတယ်လို့ကျွန်တော်တို့ကဒီလိုမြင်တယ်အဲ့ဒါနဲ့ပဲကျွန်တော်ကတော်လန်ရေးဆိုပြီးပေါ်ပေါက်လာတဲ့ခါမှာငါတို့ကချင်နဲ့ရှမ်းလူမျိုးတွေအတူတူတော်လန်ကြရမယ်လို့ကျွန်တော်တို့ကအဲ့လိုခံယူတယ်ဒါကြောင့်မလို့ကချင်လူငယ်တွေကိုစုဆောင်ရေးလုပ်တယ်ရှမ်းလူငယ်တွေကိုလည်းစုဆောင်ရေးလုပ်တယ်ကချင်လူမျိုးတွေစီမှာကျွန်တော်တို့ကမင်းတို့ကတလမှာစံတခွဲထရမယ်နော်ဟိုရှိုင်းအိမ်မှာလည်းကျွန်တော်ကစံတခွဲထရမယ်နော်ပြီးတော့တောက်ကောက်ပဲကျွန်တော်တို့ကနော်ဒါပေမဲ့အခုဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့ဒီကျွန်တော်တို့ရဲ့နားလည်မှုကိုရှမ်းတိုင်းသားများကကျွန်တော်တို့ကမရှင်းပြနိုင်တဲ့ခါမှာကျွန်တော်တို့ရှမ်းတိုင်းသားတွေကိုစစ်ဆောင်ရေးခေါ်တယ်လို့ပြောလာတယ်အဲ့တော့ကျွန်တော်တို့လည်းဒါကိုထိမ့်သိမ့်နေတယ်လုံခဲ့တဲ့ကျွန်တော်တို့ဒီမှာအစည်းအဝေးလုပ်နေတဲ့အချိန်မှာပဲကျွန်တော်တို့ရှမ်းတိုင်းသားများအယောက်20 30နဲ့ကျွန်တော်တွေ့ပါတယ်တချို့ကတော့အခုတလောစုဆောင်ရေးပါတော့တာရှိတယ်တချို့ကတော့အရာရှိတောင်ဖြစ်နေပြီအရာရှိတင်တဲ့နေတဲ့ခါမှာလာပြောမယ်အခုမှလာပြောတော့အမေကြီးရဲ့တင်းကြီးကဟိုမှာအရာရှိဖြစ်နေပြီလို့ကျွန်တော်တို့ပြောပြတယ်
2017တို့2009တို့ဒါမဲ့ဟောအခုကတော့အိမ်မှာအရန်ခက်လို့ပါလို့လာပြောတယ်တချို့ကဟိုမှာအိမ်ထောင်ရက်သားကြာနေပြီကလေးနဲ့သားသမီးနဲ့အမေကြီးရေဟိုမှာမြေးတွေကိုတွက်ရှိပါဦးလို့ပြန်ပြောရတယ်အဲ့ဒါတော့ပါလေဆိုကျွန်တော်ဟာတစ်ဖွဲ့နဲ့တစ်ဖွဲ့တယောက်နဲ့တယောက်ဆက်ဆံမှုတွေနည်းပါတဲ့အခါမှာအယူအဆတွေကျွန်တော်လွယ်မှားတာဖြစ်ပါတယ်ဒီကနေ့ကျွန်တော်ရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေအရကျွန်တော်တို့သတိထားဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့နားလည်ပါတယ်အခုတော့နောက်ဆုံးဖြစ်ပေါ်တဲ့အခြေအနေကတိုင်ရင်လေးဒေတာမှာကျွန်တော်တိုင်ရင်လေးကဆွဆောင်ရေးလုပ်တာရှိတယ်ကျွန်တော်တို့စစ်စစ်ပြီးမှအားလုံးကိုပြန်လုပ်ပေးတယ်ဒီကျွန်တော်တို့16ရောက်တော့ထင်ပါတယ်ကျွန်တော်တို့တမဟာတိကနေပြန်ပြီးလွတ်ပေးတဲ့အခါမှာတမတော်စစ်ကြောင်းကဒီရောက်ဒီမြစ်ဆုံဘက်မှာတွားပြီးမှလက်ခံတယ် PCG ကအဖွဲ့ပါတယ်မနေ့ကရောက်ဒီကတည်တက်လာတဲ့ခါကျတော့မြန်မာတမတော်စစ်ကြောင်းကလိုက်လံရှာဖွေပြီးမှပြန်ပြီးကဲထုတ်ခဲ့တယ်လို့တည်ပါတယ်ဒါကြောင့်ခုနကကျွန်တော်ပြောတာအစိုးရမီဒီယာပဲဖြစ်စေ KIO မီဒီယာပဲဖြစ်စေလူထုကတည်တည်ချာချာဖတ်ဖို့လိုပါတယ်ဒါကျွန်တော်အခြေအနေကိုရှင်းပြတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေ့ဒီမှာကျွန်တော်မြချီနာမှာတော့ကောင်းအမောဒေတာမှာတော့ကောင်းပူတာဒေတာမှာတော့ကောင်းခုကောင်းချိုင်မှာတော့ကောင်းရှမ်းပြည်နယ်မှာတော့ကောင်းအတူတကွအနေထိုင်ကြတဲ့ကျွန်တော်ကချင်နဲ့ရှမ်းတိုင်းရင်းသားများဟာကျွန်တော်ရဲ့အမြင်မှာကအတူတကွဖိနှိပ်ခံရတဲ့တိုင်းရင်းသားလူမျိုးစုတွေဖြစ်လို့အတူတကွကျွန်တော်ဒီဟာကိုလွတ်မြောက်အောင်ကြိုးစားနေတာဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ NCCT လို့ခေါ်တဲ့တနိုင်ငံလုံးအဖြစ်ခတ်ရစေရေးဆိုတဲ့အဖွဲ့မှာအားလုံးပါတယ်။ရှမ်းတိုင်းသားခေါင်းဆောင်တွေပါလို့ကချင်တိုင်းသားခေါင်းဆောင်များပါတယ်။တနိုင်ငံလုံးမှာရှိတဲ့တိုင်းသားခေါင်းဆောင်များစုပေါင်းပြီးမှအပြေရှာနေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့သွားနေတဲ့တနိုင်ငံလုံးအဖြစ်ခတ်ရစေရေးတနိုင်ငံလုံးရဲ့ငြိမ်းချမ်းရေးတနိုင်ငံလုံးကိုကျွန်တော်တို့နိုင်ငံကိုဘယ်လိုပြန်လည်တည်ဆောက်မလဲဆိုတဲ့ဦးတည်ချက်နဲ့တွားနေတဲ့ဖြစ်စဉ်ပေါ်မှာမျက်ခြေမပြတ်ပဲနဲ့ပြည်နယ်လူပြည်နယ်သားများဒေသခံများကလည်းဝိုင်းဝန်းပြီးမှစုစုစည်းစည်းနဲ့ကျွန်တော်တို့ကိုအားပေးစေချင်တယ်ဒီကနေ့ဒီနေရာမှာကျွန်တော်မိဘပြည်သူများကိုတွေ့ဆုံပြီးတဲ့နောက်မှာ NCCT အဖွဲ့ဝင်များပြန်လည်တွေ့ဆုံပါမယ်စိတ်ရှည်လက်ရှည်နားထောင်ပြီးပါနေဘူးတဲ့ပြင်ပနဲ့တို့တော်လည်းပဲနားထောင်ပေးပါဒီကောင်းဆောင်များအနေနဲ့ဒီကနေ့ကျွန်တော်တို့ဘာတွေလုပ်နေတယ်လဲဆိုတော့ရှင်းပြမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ NCCT ကောင်းဆောင်များနဲ့ကျွန်တော်အပါအဝင်ကျွန်တော်တို့တချို့ကောင်းဆောင်များကမိဘပြည်သူများသိကျင်တဲ့လေးခုများကိုဖြည့်ပေးမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေ့ကျွန်တော်သွားနေတဲ့လမ်းကြောင်းပေါ်မှာမျက်ခြေမပြတ်ဘဲနဲ့အပြုတ်သဘောဆောင်တဲ့အမြင်မျိုးနဲ့ပါဝင်စေခြင်းနဲ့ကျွန်တော်တို့ KIO အနေနဲ့ငင်းချမ်းကြီးကိုမလိုချင်လို့အခုချက်ထိအဖြစ်ခတ်ရဆိုင်ရေးလည်းမရေးထိုးတာမဟုတ်ဘူးတနိုင်ငံလုံးအဖြစ်ခတ်ရဆိုင်ရေးဆိုတဲ့ဖြစ်စဉ်ပေါ်မှာကျွန်တော်တွားနေတာဖြစ်ပါတယ်လို့ကျွန်တော်ပြောလိုပါတယ်အခုကျွန်တော်ကချင်လူမျိုးများကိုအဓိကတိုက်ခတ်ထားပြီးဆက်ပြောပါမယ်တနည်းအားဖြင့်ဆောင်းလာဖက်မိန်တုံယူဆွန်ဒီဝဲလက်ခေါင်းသာအန်တီမင်းနာမဆွန်တဲ့တမ်း안티에 되니 안티야 이호와 그래 상무나 보스토이나 안데 사시도에 난거 그누구한테 백회랑 전에고 땡만에 남고 안데 썩만다 밤저 아뮤르 콩래 안티에 뭐 땡만에 배다 참 안티는 땡만에 거 썩라 르콩타 안티에 인당 무슨나래 야가 마음이 무슨다 약생도 마음이 왜 무슨다 무슨랑 너장 남게 그누구한테 안데 백은 감스나 아니 그 친이 너도 무슨 장 그가 아니한테 왜 감스나 단저 깔랑 무슨 소리 한테 인지 뭐 그렇잖아요 판다 감상가가 나 콩랑 땡만 나가 잡나 예 그렇잖아요 내지 뭐 랑지고 뭔데 나래 땡만에 랑거나 아니 옛날 장못한 아니 람짓 나래 대니 아니 왜 땡만에 랑거 인sab로 남도 묘묘 속나 그 속에 안 돼. 뭐장 지기네 KIO래 원하시네. 예. 심사람이라 그 친일에 원하시네. 예. 여튼 대니한테 인자정에 시와 봉안에 구이구이소네. 예. 안에 심사람이라 선투나 시고나 여튼 뭐 선투나 뭐가 뭐 죄미네. 방에 좀 누가 추고 났는데.แต่ในงานเราที่เขาจะเสียงว่าเส้นได้ทุ่งจังอันนี้พวกเรานะ
아니 뉴샤니 포고데 사와나 야게 디시다 시시자시 뉴욕거나 그바꾸다가 좋은 거야 아니 브레이디도나 근데 아산자도 돼 대니 안테 근내가는 피카자시 뭐에 대해서 부르가 싶었나 이피사가 안에 들어가 양문을 통통해 미사가 딱딱 이렇게 통하고 얘는 시야 해야 싶었다 내가 사는 거 Jangan sekarang dalam mana dia mana tu dia. Akhirnya kita jadi mujan, kita duka dona, mana kita. Jadi mungkin dia mujan ini kan akhir supaya dalam yang. Jadi mungkin nak mana, ada nak, tapi ada yang buat ni, cina tu ni. Akhir cina tentara tak dalam ni nanti bisa kita Jadi ni apa yang doa macam ni kok muka mana sama juga. Lewat dia kan apa? Ini sama juga. Jadi ni di Cina apa? Orang Indonesia apa mana apa? Anda tunggu ikut apa dikai? Ni anda mungkin mengai, anda saya mung lepas rumah. Anda saya khap kerana nama kai ya kai mua mungkin tak kesan nama lama. Mungkin pun lam cukup buat online. Sebab aku tak pernah selang lama ini. Yang Amerika mungkin dia tua sudah. Amerika asal apa yang lama? Kasan di sana ni. Kecil nak lama sana ke kapan sana? Ke kafe sana tu ni apa sana? Nanti kecil ni jauh kita. Apa ada ada? Keringin nak ada? Ngai sana. Sudah asal kat sana. Sana ko. Anci ko. Tenang lalu kita ya sih cakap nak usut ngai. Jadi mungkin jaga lama, anje kiai wo, cek perkara bulan pungli ni dego, anje sentuh kita pang, mungkin sabung panah, ndai mungkin sabung panah sih, anje kiai wo kecil lam sebenarnya, kiai wo kecil lam pisang nade, sambil bulan ni go sama lam pisang nade, jadi mungkin masih apa nak yak tu kan anje pe. Nanti kau mungkin nak kau mulai tanya, guna besar enggak loh. Anti sentuh na, thora dia, anti amyunya lam, mai sunna le jango, anti sentuh nam tu, mai dinai. Anti sentuh jang anti amyunya la, somai lam pe anti mungsa bangwan lam kau sekalu na, besar gitu nggak jango, anti sen mai tuai. Tapi macam, tapi nanti Amerika nak suya, aku nak anti pe kerana kamu mai pun. Tahun jangan tu kumui pun, kerap kumui pun mana sana. Sebab sana mana selang wa, ada kurun le mana sepuluh orang sesuai. Nanti mian mungkin len pang ni yang ko, tidak ngah ambil sana ni pe, kau mulai tanya mana, ane besar ni. Tapi nanti pe, ndai ko kumui mu, nyaman dengan dah ngai pu, kumui ni sah. Tapi dah kau sahun ni kuna, kumui lam le mana sepuluh orang sesuai. Kerana ni mungkin mid lama ni, Jepun asal ni mid lama, UK mid lama, EU ni mid lama, yang mid lama. Anje dalam mungkin tu mid betul. Mister Nampia tu wei mo, anje the Kenyan depan lo, sunai. Nanti New China ni, kerap saya yang nanti ni mikro macam kerja, mana sunai.